အရှင်ဖေယားငွေတိုးချေငါစားတာအပြစ်ရှိပါသလားဖေယားဟောရှိပါသလားဖေယားတဲ့ဖေယားဟောမှာတော့မရှိပါဘူးဖေယားဟောမှာရှိတာကတဏ္မာအာဇီဝနဲ့မိစ္ဆာအာဇီဝဆိုတာတော့ရှိပါတယ်ဝိသမလောဘစိတ်အခြေခံခြင်းမျိုးမရှိဘဲမေတ္တာစိတ်အခြေခံပြီးငါအစဉ်ပြေသလိုသူတို့လည်းအစဉ်ပြေကြပါစေဆိုတဲ့စိတ်ထားမျိုးနဲ့အတိုးကိုအထိုက်လျောက်သာယူပြီးငွေတိုးချေစားမယ်ဆိုရင်တော့မျှတမှုရှိတဲ့အတွက်တဏ္မာအာဇီဝဖြစ်တာကြောင့်အပြည့်မရှိနိုင်ပါဘူးအဲ့ဒီလိုမှမဟုတ်ဘဲဝိသမလောဘစိတ်အခြေခံလျက်အတိုးကိုမတရားယူပြီးငွေတိုးချေစားမယ်ဆိုရင်တော့မိစ္ဆာအာဇီဝဖြစ်တာကြောင့်အပြည့်ရှိနိုင်ပါတယ်အရှင်ဖေယားဖိုးသူတော်ဝတ္တာနဲ့ကိုရင်ဝတ္တာအတိတ်ပဲတူပါသလားဖေယားတဲ့လုံးဝမတူပါဘူးဖိုးသူတော်တွေဆိုတာရိုးရိုးပိတ်ဖြူကိုသာဝတ်ဆင်ပြီးတိလာအဖြစ်ရှစ်ပါးတိလာကိုးပါးတိလာလောက်ကိုသာစောင့်ထိန်တဲ့သူတွေဖြစ်ပါတယ်ကိုရင်တွေဆိုတာကတော့အရဟတဒဇဆိုတဲ့မြတ်တင်ကန်းကိုဝတ်ဆင်ပြီးတိခါဘုတ်အဖြစ်လိန်ဆယ်ပါးဒန်ဆယ်ပါးတေခိယ85ပါးသုတ်တကခန္ဓကဝတ်14ပါးအလုံးပေါင်းတိခါဘုတ်တရားနဲ့ကိုးပါးကိုစောင့်ထိန်နေတဲ့သူတွေဖြစ်ပါတယ်ဒါကြောင့်ဖိုးသူတော်ဝတ္တာနဲ့ကိုရင်ဝတ္တာဟာလုံးဝမတူဘူးလို့မှတ်သားထားရပါမယ်